မြန်မာနိုင်ငံရဲ့ဒုတိယမြောက်နိုင်ငံကစားစာဖျော်ရည်ရမကနဲ့အချက်ပြုတ်ပြဝဲမှာတင်ဆက်ခဲ့တဲ့ရခိုင်ကြာသံတုပ်နဲ့မိတ်ဆက်ပေးခြင်းပါတယ်။လူတိုင်းသိမသိကြတဲ့ရခိုင်ကြာသံတုပ်ဟာပြင်ဆင်ရတာလွယ်ကူပြီးအရသာလည်းကောင်းတယ်လို့ရခိုင်တိုင်းသားတွေနဲ့အတူရှိနေတဲ့ရခိုင်ရိုးရာစားစာတစ်ခုလည်းဖြစ်ပါတယ်။ရခိုင်ရိုးရာစားစာဆိုပြီးဘယ်ချိန်ကစတင်ပေါ်ပေါက်လာတဲ့ဆိုတာနောက်ခံသမိုင်းကြောင်းအတိအကျမသိပေမဲ့ရခိုင်ကြာသံတုပ်ဟာအလူပွဲလန်းတဲ့ပြည်နယ်မှာအများစုဧကန်လေးရှိတဲ့အတုပ်ဆုံးအမဲတစ်မျိုးပါလို့မြမဟိုရီခပြပွဲမှာပါဝင်ပြသခဲ့တဲ့ Green Elephant စားတောက်ဆိုင်ကဒေါခင်လက်လောင်တယောက်ရှင်းပြပါဗျ။ရခိုင်ကြာသံတုပ်ကတော့ကျမတို့မှာပေါ့နော်ရိုးရဘယ်တော့ဆခဲ့လဲတော့မသိဘူးပေါ့။ဒါပေမဲ့ပွဲလန်းတဲ့ပြည်တိုင်းမှာတော့ရခိုင်ကြာသံတုပ်ကပါပါတယ်။ဟိုပစုံကြမဆုံးပါဘူး။ပစုံအစိုးကိုပဲလှော်ပြီးတော့အချိုရင်ယူပါတယ်။ဘဲဦးနဲ့အာလူကိုဟင်းချက်လိုက်ပါတယ်။ပြီးတော့ပြုတ်ထားတဲ့ကြာစံနဲ့ပဲဒီဟင်းချက်ထားတဲ့ဘဲဦးအာလူကြာပစုံနေချက်ထားတာကိုရောနေပြီးတော့ငပိထဲချက်ပါတယ်နည်းနည်းစားနေပေါ့ကျမတို့ရခိုင်နေရပစုံကြောက်တို့ငံပြရီတို့သုံးနေသုံးတာမရှိပါဘူး။အဲ့ဒါကြောင့်မလို့ငံပြရီလည်းမဆုံးပါဘူး။ပြီးတော့ချက်ထားတဲ့ဟင်းနဲ့ကြာစံနဲ့ကိုရောနေလိုက်ပြီးတော့ဟင်းငါးနဲ့ပဲကျမတို့ခေါင်းဟင်းငါးကလည်းငါးကိုဖောက်ပြီးဖောက်ပြီးတော့တကယ်ကောနဲ့ချက်တဲ့ဟင်းငါးပါပဲရိုးရိုးနဲ့ပေါ့နော်ကိုကိုရိုးရဒလေးအစာဖြစ်ပြီးတော့လောက်ရတာလည်းလွယ်ပါပဲစားလို့လည်းကောင်းပါတယ်ရခိုင်ကြာသံတုပ်ကိုပြုတ်လို့ဖို့အထမဆုံးကြာသံကိုတုပ်လို့ရတဲ့အသင့်နေချာဖြစ်အောင်ရင်နွေးနဲ့ရင်ဖြောထားရပါတယ်သူကြချက်ကတော့ရခိုင်တိုင်းသားတွေကပဇွန်ချောင်းငံပြရေးသုံးလီသုံးချမရှိတာမို့အတုတ်သေးထဲဘူးပဇွန်ဆိုကိုပဲဒေဟိုးရဲမှာရင်းနေစီလုံးဝမပါပဲလှော်လို့ရတဲ့ချုပ်ကူသဘာဝအတိုင်းယူတာပါရခိုင်ကြာစံတို့ရဲ့အဓိကအပိုင်းဖြစ်တဲ့ဘဲဦးနဲ့အာလူကိုဟင်းနှစ်ပုံစံချက်ထားရမှာဖြစ်ပြီးလှော်ထားတဲ့ပဇွန်ဆိုကိုအာလူနဲ့ဘဲဦးနှစ်ထဲရောထည့်ရမှာဖြစ်ပါတယ်ငံပြရေးစားငပိနေငယ်သုံးပြီးစက်ထဲအထိဆောင်ရပါမယ်အာလူဘဲဦးနှစ်ချက်ပြီးဆိုရင်တော့ရင်းနှွေးဖြောထားတဲ့ကြာစံပေါ်လောင်းချပြီးလက်နဲ့နှံ့အောင်နေရပါမယ်ကဲဒီလိုဆိုရင်တော့လူတိနေသေးတဲ့ရခိုင်ကြာသံတုပ်စစ်စစ်ကိုရပါပြီအတုံးနဲ့တွဲဖက်မဲ့ရေတော့ရဖို့ကတော့ငါးကိုမီးဖုတ်ပြီးဘရဲခေါင်းနဲ့ချက်ထားတဲ့ဟင်းငါကိုလည်းကျူချက်ထားပါမယ်အားလုံးပြည့်စုံပြီဆိုရင်တော့ရိုးရှင်းလွယ်ကူပြီးအရသာရှိတဲ့ရခိုင်ကြာသံတုပ်ကိုရပြီပေါ့